တော်ဘဝဘဝနဲ့ချီပြောလို့ရတယ်ဘယ်နေရာယူကျွန်တော်အမြဲတမ်းပါတယ်ကျွန်တော်အမြဲတမ်းလှုပ်ရှားနိုင်တယ်အကုန်ပါတယ်အာကျွန်တော်ဒီတစ်ခါတော့ကျွန်တော်အဲ့ရေဘေးမဖြစ်ခင်နှစ်ရက်လောက်အလိုမာတယ်ကျွန်တော်အိယာရဲ့လဲနေတာနာမကောင်းကြောင်ပြောတာကြည်ကျက်လှုပ်ရှားပါအာမိုင်းငါရေးတာမင်းတို့ထိခိုက်အာအဲ့ငယ်ပေါင်းများသူကတော့အမတ်တရားပဲတကယ်အမတ်တရားအကြီးဘာအမတ်တရားအကြီးလဲဆိုကျွန်တော်ခါနာတာအဲ့ငယ်ပေါင်းများသူမှာပါတယ် Let's so song you come down ပေါ့ပေါ့လေကျွန်တော်ဖြစ်တာ uric acid တက်တာဖြစ်ပုံများပါအဲ့အခြေခံအဲ့ဒါပေါ့အဲ့ဒါသူများတွေကအဲ့ဒါလဲနောက်မှသိတာပါကျွန်တော်တို့ကခါနာတယ်ကိုကဆိုပြီးတော့တခြားဟာတွေလိုက်ကုလဲနေပြီလူကမပြောက်ဘူးလေတော့လည်းမပြောက်စိတ်ဓာတ်တွေပါကြာလာတာအနာနဲ့စင်းနေဟာအဲ့အဲ့ငယ်ပေါင်းများသူကတော့အမတ်တရားပဲတကယ်အမတ်တရားအကြီးဘာအမတ်တရားအကြီးလဲဆိုကျွန်တော်ခါနာတာအဲ့ငယ်ပေါင်းများသူမှာပါတယ်အဲ့ဒီဟာအဲ့ဒီနောက်ဆုံးအဲ့ music video ကိုကြည့်လိုက်နောက်ဆုံးဆင်းမှာကျွန်တော်ခါနာနာနဲ့ကမင်းညှော့ထပြီးတော့ခါကိုလှည့်ပြီးတော့ကမင်းညှော့ထပြီးကတဲ့အကလေးတစ်ခွက်ပါအဲ့အကလေးကအမှလည်းခါနာခါကနားနေတာအဲ့တော့ကျွန်တော်ပေးပြီးရိုက်တာဟိုကျွန်တော်ကအလုပ်တစ်ခုလုပ်ပြီဆိုရင်ကို့မှာရှိတဲ့ယောဂါတွေကိုမေ့ပလာမေ့ပြီးတော့အဲ့လိုမျိုးသိမျောလာတခါလည်းပါကိုခါနာလို့နာမည်တော့မသိတော့ဘူးအဲ့တစ်ချက်ပေါ့နော်အဲ့တစ်ချက်ကအဲ့ဒါတော့အမဲရပဲဗျာအဲ့တစ်ချင်းရိုက်နေချိန်မှာခါလဲနာတယ်လုံးဝတကယ်ဆိုရင်ကျွန်တော်အနာပေးရမှာအနာမပေးဘဲနဲ့ကျွန်တော်အလုပ်ကိုကျွန်တော်လုပ်လိုက်တဲ့အတွက်တလာခွဲလောက်ဒီအိယာရဲ့လဲရောလာလေအခုဖုံးဆက်တဲ့အချိန်မှာတော့ကျွန်တော်နေတော်မကောင်းနေတာအော်ခါနာတဲ့အခန်းကတော့ကျွန်တော်ဟုတ်ငငယ်တော့ဒီတဲ့ကျွန်တော်တိပင်ဘောကပြုတ်ကြလာတော့အတန်ရှိခဲ့ဘူးတာဟုတ်ရှိတော့ကျွန်တော်အသက်23 20လေးမှာတခါနာဘူးတယ်အပြောက်သွားတယ်ပြောက်တော့ဂျင်းဆောင်ရင်းနဲ့လည်းကျွန်တော်ပိုးစက်ချင်းကျွန်တော်မှားလာပဲနေမှာမှားတယ်ခင်ဗျအချိန်ကတော့နည်းနည်းလေးနိုင်အောင်ပဲနာတာအဲ့ဒါကိုကျွန်တော်ပေပြီးတော့မနာပဲနေပေပြီးဆောင်ရင်းရနေပြီးတော့အဲ့မှာလည်းအဲ့လောက်ပြဿနာမရှိသေးဘူးပြဿနာဘာမှရှိပါဆိုင်ကယ်စီးလိုက်တာမှကျွန်တော်တော်တော်စိုးရတယ်ဒီသချင်းကဖန်ပြီးပြတာတော့ကိုစစ်သူပဲနေမှာပါအဲ့ကျွန်တော်ကအဲ့မင်းခန်းကနေပြီးတော့ကိုစစ်သူရှိမှသချင်းသွားပြီးတော့ဟိုကဘာဖြစ်တယ်ထင်တယ်အချင်းလေးတပုတ်တောင်းဆိုတယ်ထင်ပါတယ်တောင်းဆိုတဲ့အခါကျတော့ကိုစစ်သူကလည်းဒီသချင်းကိုရေးထားပြီးသားကြားပြီးထင်တယ်ရေးထားပြီးသားထင်တယ်အဲ့တော့အဖြူမြောင်နဲ့ပေါ့နော်အဲမင်းခန်းနဲ့နှစ်ယောက်တွဲဆိုရင်လိုက်မယ်ဆိုပြီးတော့အဲ့သချင်းတွေထုတ်ပေးတာအဲ့လိုထုတ်ပေးလိုက်တော့ကျွန်တော်ကနေပြီးတော့မင်းခန်းကြီးငါတို့နှစ်ယောက်တည်းတော့မဆိုချင်းကွာငါကိုစစ်သူအတန်ကိုလည်းငါကြိုက်တယ်ကိုစစ်သူကလည်းငါအားပေးခဲ့တာအကုသေသူနဲ့အရူတွဲဆိုရမှာကွာမင်းကမ်းလန်းကြည့်ပါလားသူငါတို့နဲ့ရောဆိုချင်ပါမလားပေါ့နော်အဲ့ဒါကျွန်တော်တို့ကမ်းလန်းတဲ့အချိန်မှာကိုသေသူကနေပြီးတော့အဆိုမယ်ဆိုတာနဲ့အဲ3ယောက်ပေါင်းဆိုဖြစ်တာပါဟုတ်ကျွန်တော်ဒီကာလမှာကျွန်တော်ဘာမှကိုကျွန်တော်မလုပ်နိုင်တာကျွန်တော်ဘဝမှာကျွန်တော်ဘဝနဲ့ချီပြီးပြောလို့ရတယ်ဘယ်နေရာယူကျွန်တော်အမြဲတမ်းပါတယ်ကျွန်တော်အမြဲတမ်းလှုပ်ရှားနိုင်တယ်အကုန်ပါတယ်အာကျွန်တော်ဒီတစ်ခါတော့ကျွန်တော်အဲ့ရေဘေးမဖြစ်ခင်နှစ်ရက်လောက်အလိုမာတယ်ကျွန်တော်အိယာရဲ့လဲနေတာဘာမှတော့ကျွန်တော်မလုပ်နိုင်ဘူးသူများတွေသွားကူညီတာတွေ့ရင်လည်းကျွန်တော်ဆိုခြင်းနဲ့ကျွန်တော်လှူခြင်းနဲ့ကျွန်တော်ကိုလူကိုယ်တိုင်သွားပြီးတော့အဲ့လိုမျိုးဖြစ်ခြင်းနဲ့ဟာကျွန်တော်မှမဖြစ်နိုင်ဘူးကျွန်တော်အိယာရဲ့လဲပြီးတော့ကျွန်တော်ထမင်းတော်ထမစားနိုင်ဘူးအဲ့လောက်ထိဖြစ်သွားတာအာတော့လည်းတော့ကျွန်တော်ကောင်းကောင်းနားဖို့လိုတာပေါ့နော်အဲဘာတွေမလုပ်ကြဘူးလဲဆိုတော့လောလောဆယ်တော့ကျွန်တော်အစားအသောက်ပေါ့နော်ကျွန်တော်အဲကျွန်တော်ဖြစ်တာ uric acid တက်တာဖြစ်ပုံများပါအဲ့ဒါအခြေခံအဲ့ဒါပေါ့အဲ့ဒါသူများတွေကအဲ့ဒါလဲနောက်မှသိတာပါကျွန်တော်တို့ကခါနာတယ်ကိုကဆိုပြီးတော့တခြားဟာတွေလိုက်ကုလဲနေပြီလူကမပြောက်ဘူးလေတော့လည်းမပြောက်စိတ်ဓာတ်တွေပါကြလာတာအနာနဲ့စင်းနဲ့မတင့်တာဟုတ်တယ်ကျွန်တော်ဟိုတကယ်တော့နားကျင်တယ်ဗျာလက်ခံထားတယ်မိနစ်တည်းကကျွန်တော်လက်ခံထားတဲ့ပွဲတွေရှိနေတာအဲ့ဒါကျွန်တော်ဂရီပေးမိကျွန်တော်မဖြတ်ချင်ကျွန်တော်အားရမလို့အဲ့ဒါတော့ပြီးဆုံးအောင်လောက်ရမှာပေါ့အာကျွန်တော်ဟိုချစ်ခင်အားပေးနေတဲ့သူတွေရောအခုဒီမှာပေါ့နော်ဒီအစီအစဉ်မှာဒီမေးတဲ့အစီအစဉ်မှာပေါ့နော်ကြီးစုနေတဲ့သူတွေအားလုံးရောတည်င်းကျုပ်အခါတမင်ရမှာပေါ့နော်စိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံပါစေလို့အားလုံးအာကိုကိုရာဘာသာအသီးသီးပေါ့နော်ယုံကြည်တတ်ဝင်ပြီးတော့မေတ္တာတရားများများထားပြီးတော့ဘဝခီးကိုဖြတ်တန်းကြပါလို့ကျွန်တော်အကြံပေးချင်တယ်ဗျာဒါဆိုတော့ယောဂါကတ်ယောဒါကျွန်တော်ကတ်ဆိုင်နေတယ်လို့ပဲလေအဲ့တော့ကျွန်တော်တို့တူချင်းတယောက်ချင်းစီအားလုံးရဲ့စိတ်ဓာတ်တွေကိုပြင်မှဖြစ်မယ်ဗျာအဲ့ဒါမှအကောင်းနေလာမှာပေါ့နော်ကျွန်တော်တို့အကောင်းနေ
လာခြင်းပါတယ်ဆိုပြီးတော့ပါဇက်ကနေတောင်းတပြီးတော့မျှော်လင့်နေလို့မရဘူးကိုကိုတိုင်းကျွန်တော်ကိုတိုင်းရတယ်ကျွန်တော်မှရှိတယ်မကောင်းတဲ့ညင်နေမကောင်းတဲ့ဇာတ်ကြီးကျွန်တော်ကိုတိုင်းပြင်းမယ်အခုကြည့်နေတဲ့သူတွေလည်းပြင်ကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်အချင်းနာတရားတွေထားမှစိတ်ထားမြတ်မင်း